ဲ့ရွယ်အပြင်မကောင်းတော့ပါဘူးအနိမကိုတိုင်းကမကြိုက်ဘူးအနိမဟောနိုင်ဟင်းနိုင်ကိုနေရာနဲ့ကိုတောင်းကျိုးအောင်ဆိုနိုင်မှကြိုက်တယ်အကူကကိုကိုနိုင်ကတောင်းကျိုးအောင်မဆိုနိုင်တော့သူများကိုသွားပြီးတော့ဘယ်လိုတင်မလဲဟုတ်လားဒါပေမဲ့ဒီလိုပဲပြောတော့ပြောပြရတာပေါ့တင်ကို20တေးလို့အဲ့ဒီဟာမျိုးကိုပြန်ဆိုတဲ့အခါမှာအစိုးတော်တွေရှိတဲ့တောင်ချိန်သေးတာကိုမင်းမြန်ပြီးတော့အမှန်တိုင်းဆိုပါတီလုံးအစမ်းနေနဲ့အရန်ဒီအနိမ့်များရဲ့တခြင်းကိုမယ်လိုဒီတန်စင်ကိုတွေးဖြီသွားတဲ့ဟာမျိုးတိတ်ကြမ်းကြမ်းတန်းတန်းဟိုပေါ့နော် arrangement လုပ်တာပေါ့ဟို music ထည့်တာတွေပါအဲ့ဒါတွေကတိတ်မလုပ်ပါနဲ့ပေါ့မူရင်းဆိုရင်ပြန်ဆိုပါမူရင်းမပြောက်အောင်ဆိုပါအဲ့ဒါပဲပြောချင်ဒါသမီးရေပြီးခဲ့တဲ့နှစ်2023ခုနှစ်ကတုန်းကဟိုဂီတတက်တန်း55နှစ်ပြည့်တာရောတော့အနိမ့်များရဲ့မွေးနေ့လည်းကြောက်တော့နှစ်ခုပေါင်းတော့ Pan Pacific မှာလုပ်ပြီးပြီလေကြီးကျယ်လုပ်ပြီးပြီဆိုတော့အခုဒီတစ်ခါကျတော့အနိမ့်များစိတ်ကပုံပုံရဟန်းကြီးရဲ့အကြောင်းပါဟိုသာသနာရေးကိစ္စလေးတွေဆောင်ရွက်နိုင်မဲ့ကိစ္စလေးတွေနဲ့ပတ်သက်ပြီးဟိုတိတိတသားလေးအကျိုးတက်ရောက်မှုလေးရရှိအောင်ပုံကြီးကြောင်းပါပဲလှူကျင်တယ်ဆိုပြီးတော့စိတ်ကူးထားတာနဲ့ဒီလိုလှူပြက်သွားတာပါဒီလူပြတဲ့နေရာမှာလည်းဖုံဖုံကြောင်းနေကိုသုံးတန်းတော့ဒီမဟာစီသာသနာရေးတာဒီရက်ကိုရတယ်လေရတဲ့အတွက်အမများအယံဝန်းသားသွားတယ်မဟာစီသာသနာရေးတာဆိုတော့တကယ်သာသနာပြုကြောင်းတော်ကြီးဖြစ်တယ်တန်ဃာတော်ကြီးတွေလည်းအများကြီးအဲ့ဒါတွေကိုသူကတန်းရမယ်ဆိုတော့အယံဝန်းသားသွားပြီးတော့တော်တော်ကိုဝန်းသားပါတယ်ဒီနေ့ထူပါတဲ့ကသမီးရဲ့88နှစ်ပြည့်တဲ့အခါမှာလည်းကိုယ်လည်းဒီလိုသွားသွားလာလာနဲ့ဟိုကျန်းကျန်းမာမာပေါ့နော်ဟိုကျန်းကျန်းမာမာကြီးအယံကြီးကောင်းတာတော့မဟုတ်ပေါ့သူအရွယ်အားဖြင့်တော့ဟိုချိုးရင်းကျက်လေးတွေရှိတာပေါ့ဒါပေမဲ့ဒီလောက်သွားသွားလာလာနိုင်အန်ဒီမြဖူးနိုင်နေဆိုတာအရန်ဝန်တာတယ်အန်ဒီမြလိုပဲအန်ဒီမြရဲ့ဟိုဂီတတားခြင်းတွေဒီကုံမောင်ငမတွေအားလုံးဒီသူလူတွေအဲ့လိုပဲတက်ချေစွာနဲ့ကောင်းရွှေချမ်းသာတွေပြုစုသွားနိုင်ကြရအောင်ကိုချင်းတရားကောင်းပါစိတ်စေတနာလေးတွေစိတ်ကောင်းထားပါသူတစ်ပါးကိုမစ္စရာစိတ်တွေမထားပါနဲ့အဲ့လိုမျိုးလေးတွေပေါ့အန်ဒီမြအဲ့လိုပဲကျင့်သုံးလာတာလေတရားတရားတန်ခါမိဘဆရာသမားကိုဘယ်တော့မှမမေ့အဲ့ဒါလေးပဲအန်ဒီမြပြောချင်ပါဟိုသိစေတနာအရာဟိုတန်းပေါ့နော်ဟိုလူတိုင်းပေါ်မှာစေတနာထားတယ်တတ်နိုင်သမျှစိတ်ကောင်းထားတယ်ဖရာတရားတန်ခါကိုလည်းဟိုအခုနောက်ပိုင်းမှာပို့ပြီးတော့လှုပ်တာပေါ့အသက်လည်းရွယ်ကြီးလာပြီလေတမီးအသက်ရွယ်ကြီးလာပြီဆိုတော့တန်ခွေကတရားရတဲ့လာပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒါတေချာလုတ်ကိုင်းဆောင်ရွက်လာတဲ့အတွက်စိတ်ကောင်းထားတဲ့အတွက်ကလေးတွေပေါ်မှာလည်းမေတ္တာတရားထားတဲ့အတွက်ဘုလိုတက်ချေကြမှာသွားနဲ့အနည်းများဒီမွေးနေ့88နှစ်ပြည့်တာရှိတော့လှုပ်နိုင်တယ်လို့ဆောင်ရွက်နိုင်တယ်ကျင်းပနိုင်တယ်နောက်ပံပိုးမှုကလည်းသူသားလေးတွေရှိတယ်လေသူသားကပင်ခင်းမြင်တော့ကိုကြည်ဝင်းတို့ကောင်မမီးဘက်ကလည်းရှင်မျိုးသားချင်းတွေအကုန်လုံးကကိုပံပိုးပေးတဲ့လူကလည်းအနိမ့်ကုတို့ပေါ်သမီးရဲ့နော်အဲ့လိုမျိုးတွေနဲ့ပံပိုးပေးတဲ့အတွက်ဒီလိုထိုက်တိုက်တန်တန်ပေါ့နော်အနိမ့်မင်းလေးတွေကျင်းပနိုင်တာဖြစ်ပါတယ်ဘုရားတရားတန်ခါဘယ်တော့မှလည်းမမေ့အဲ့ဒီကျေးဇူးတွေလည်းပါပါပြန်တွေ့ရတော့ဝန်တာအဲ့ဒါလည်းမျက်မြင်ဖို့တွေပဲသမီးရဲ့ကိုယ့်ရဲ့စေတနာတုံ့ပြန်တာပေါ့သူကနော်စေတနာကောင်းရင်ကံကောင်းတယ်ဆိုတော့အနည်းကံကောင်းနေတာကအခုအရွယ်ကြီးကြီးတပင်လူတွေဆိုဟာကိုကြီးအိုမမကွာဟိုတန်းကြီးထားလိုက်ပါတော့ဆိုတော့ဒီလိုရှိရင်ရှိမှာသူကတော့မဟုတ်အနည်းပြိလိုက်တော့ဟာလာမှာပေါ့မမကြီးကတက်ချေတာပေါ့ညာစတဲ့ပြီအဲ့လိုလေးအာရဝန်တာတွေပြောတဲ့အတွက်အနည်းကပို့ပြီးတော့ပီတိဖြစ်ရတယ်ဒီကြသမားလေးတွေလည်းဒါတော့မှအများကြီးကြံနေတယ်အနည်းသားတွေသမီးတွေလိုပဲနေတာအကုန်လုံးအဲ့လိုစိတ်ထဲမှာတားတယ်အဲတတ်နိုင်သမျှဖုံဖုံကြောင်းနဲ့ဟိုပေါ့စနဲ့နေထားလေးနဲ့အနိမ့်တက်နိုင်တာနဲ့ဖိတ်ထားတဲ့နေထားပဲရှိပါတယ်ဒါတောင်ကကြံသေးတယ်အင်းသမီးရဲ့ဟိုပြီးခဲ့တဲ့နှစ်ကတော့ဟိုခင်မိမိလေးဟိုအပေါ်ယံလေးပေါ့နော်ဟိုကိုမိတ်ဆွေလေးလှလှပပလေးလာကြအဲ့လိုပဲဟိုဟိုဟိုတယ်ကြီးမှာကျင်ပလိုက်တာပေါ့လေအခုဒီနှစ်ကတော့တကယ်နှစ်သာရပါတဲ့ဟိုကုသိုလ်ရေးရအားပေးတာပေါ့နော်ကုသိုလ်ရေးရ80ရာခိုင်နှုန်းကိုကျန်တာတော့အနိမ့်ပကတနာလေးနဲ့လောက်တာပေါ့ခံစားမှုကတော့အနိမ့်ကျေနပ်တယ်အကုန်လုံးကျေနပ်တယ်ခံစားမှုကောင်းကောင်းကြီးတို့ကကူရတန်းလာရောဟိုနာလာပပနဲ့ဟိုတိုင်းမှာတက်လို့ရတဲ့မွေးနေ့ဆောင်ရွက်မှုတွေအားလုံးအနိမ့်ဘဝအတွက်ကကျေနပ်စရာကြီးပါဝင်လဲတာပါတယ်အခုကိုကိုမေတ္တာထားပြီးလာကြတဲ့ပုဂ္ဂိုလ်တွေကျင်းပပေးတဲ့ပုဂ္ဂိုလ်တွေပံ့ပိုးပေးတဲ့ပုဂ္ဂိုလ်တွေအားလုံးတူးချင်းအမိမဖော်လို့တော့လည်းပဲအားလုံးကိုကျေးဇူးတင်တယ်ဝမ်းသာတယ်အားလုံးလည်းမအနိမ့်လို့အသက်ရှိကြပါစေလို့ဆုတောင်းမေတ္တာပို့တာကျမရဲ့ခြေနေရကျမရဲ့ခြေနေရသမီးရဲ့တခါတရံဟိုစီယောဂါလေးဖြစ်လာတယ်ဟိုဟိုဘက်ပိုင်းတော့ကတော့အစာရင်ယောဂါလေးဖြစ်တဲ့အတွက်ခွဲစိတ်ကုသမှုလေးတွေပါလေးပြုပါတယ်ဟိုကျန်းမာရေးကကောင်းမကောင်းတာလေးဖြစ်လာတယ်ပြုလိုက်ရင်ပျောက်သွားတယ်အနည်းများတက်တက်တတန်းနဲ့ခုလိုကျန်းမာသွားပြန်ဖြစ်တယ်အဲ့ဒါလည်းအနည်းများရဲ့ယုံကြည်ချက်ပေါ့နော်အဲ့လိုမျိုးပေါ့ဘုရားတရားမိဘဆရာသမားများကိုယိုယိုသေးသေး
ိတ်နေစိတ်ထားစိတ်ကောင်းထားတဲ့အတွက်ဒီလိုအကျိုးကျေးဇူးခံစားရတယ်ဆိုတော့အားလုံးကလည်းသိစေချင်ပါတယ်။အခုကတော့တမီးရဲ့အတန်းကဟိုအသက်အရွယ်အပြင်မကောင်းတော့ပါဘူး။အနိမ့်ကကိုယ်တိုင်ကမကြိုက်ဘူး။အနိမ့်ကအွန်လိုင်းဟင်းနဲ့ကိုယ်နေရာနဲ့ကိုယ်တောင်းကျိုးအောင်ဆိုနိုင်မှကြိုက်တယ်။အကူကကိုနိုင်ကတောင်းကျိုးအောင်မဆိုနိုင်တော့သူများအောင်သွားပြီးတော့ဘလို့တင်မလဲဟုတ်လား။ဒါပေမဲ့ဒီလိုပဲပြောတော့ပြောပြရတာပေါ့တင်တယ်။ဟိုဖုံဖုံပွဲတွေပါလေဟိုမဖြစ်မနေလေးတွေတော့စူပါတယ်။ဘလောက်ပါ။ဟုတ်ကဲ့ဟိုကိုနေသမီးပြန်ဆိုတာကိုအန်တီမအားပေးတယ်ကြိုက်တယ်အားပေးတယ်နော်။အဒီမားတချင်းတွေကိုပြန်ဆိုတာအနိမ့်အားပေးတယ်နော်သူများတချင်းတွေဥပမာနာမည်ကြီးတဲ့ဒေါ်ဘမအေးတို့ဒေါ်ချစ်ရဲတို့ဒေါ်ထားတို့ဘာတို့ကစသဖြင့်ပေါ့သူများဆိုထားတဲ့တချင်းတွေလေခေဟောင်းကတချင်းတွေအနိမ့်တို့ရဲ့ခေဟောင်းတော့မဟုတ်ဘူးပေါ့နော်အနိမ့်တို့ကခစ်လေပေါ့နော်ဟို20တေးလို့ရအဲ့အဲ့ဒီဟာမျိုးကိုပြန်ဆိုတဲ့အခါမှာအစိုးတော်တွေရှိတဲ့အောင်ရှိသေးတာကိုမင်းမြန်ပြီးတော့အမှန်တိုင်းဆိုပါတီလုံးအစမ်းအနေနဲ့အရန်ဒီအနိမ့်တို့ရဲ့တချင်းကို melody တန်စင်ကိုတွေးဖီသွားတဲ့ဟာမျိုးသိကျန်ရန်တနာဟိုပေါ့နော် arrangement လုပ်တာပေါ့ဟို music ထည့်တာတွေပါလေအဲ့ဒါတွေကသိမလုပ်ပါနဲ့ပေါ့မူရင်းဆိုရင်ပြန်ဆိုပါအမူရင်းမပြောက်အောင်ဆိုပါအဲ့ဒါပဲပြောချင်အရင်ကမောတာတော့သိမမောဘူးသမီးရဒါပေမဲ့အတန်းလေးဟိုလူကြီးဖြစ်လာတော့အကျော်အားနည်းလားမသိအတန်းကျော်အားနည်းလားမသိအန်တီချိုပြုံးတာလေဒူလေးလေးနည်းနည်းဖြစ်တယ်အတန်းကျော်အားနည်းတော့ကိုလိုချင်တဲ့အတန်းကို pitch မရောက်ဘူးမရောက်ရင်အန်တီများကမကြိုက်ဘူးကိုနာသိတယ်လေညာလို့မရဘူးဒီအဲ့ဒါကြောင့်မဆိုချင်ဘူးအများကြီးဆိုနေတော့ဗောတမီးရဲ့အနိမ့်တဲ့ချင်းတွေကို Facebook တွေမှာပေါ်ပေါ်နေတာအများကြီးအော်ထားတာသူ့ညာနဲ့သူအော်ထားတာဩငါတော်တော်ဆိုနိုင်ခဲ့ပါလားတဲ့တော်ပါလားဗောအဲ့လိုတော့ကိုယ့်ဘာကိုပြန်နှားထားရတဲ့ခါမှာကိုကနည်းနည်းသုံးသပ်မိတာဗောတချင်းတွေကတမီးရဲ့အပုတ်တိုင်းအောင်ကောင်းတာလေးတွေရှိတာဥကိုကိုရိုးရေးတာတို့နော်ဟိုကိုလေးညွန့်တို့ရေးတာတို့နော်ကိုမမောင်လက်ရေးတာစာရေးဆရာကြီးအများကြီးပါပဲတမီးကိုညွန့်ဝေးအနိမ့်နဲ့ဆိုရင်ပင်တိုင်းဆန်တို့ပါဆိုကိုညွန့်ဝေးရတာနော်အနိမ့်ကိုယ်ရေးပေးတဲ့တခြင်းတွေလည်းရှိတယ်။ဟိုအခုအချက်တိုင်းပြင်ကမုံမရှိတဲ့အသေးဆိုရင်အနိမ့်ငငယ်တော့အော်ထားတာလေ။အဲ့ဒီတခြင်းတွေအခုခစ်ပေါက်ကလေးတွေသူတို့ပြန်ဆိုလို့ကောင်းရမ်းဆိုတာပဲ။အဲ့ဒါကတာတွေလည်းပါတယ်။အကလေးတွေနဲ့သူတို့အဲ့ဒါလေးတော့ပြင်တယ်။ကျန်းတန်ဆောင်တော့မပြောက်ဘူးတမီးရဲ့။မူလေးတွေတော့စိုဟန်လေးတွေကတော့စတီရိုစံတန်ပေါ့အခုပေါ့ခစ်ပေါ်စံတန်ပေါ့။အနိမ့်များတို့ကတော့ဗမာစံတန်စွဲတယ်သူတို့ကတော့ဖြတ်တင်ဖြတ်ဘူး။ဒါပေမဲ့အတန်တော့ရောက်ပါ။အဲ့ဒါမျိုးတော့အနိမ့်များလက်ခံ။ဟောသူတို့အနိမ့်များတော့လေဘယ်လိုလူမျိုးစိတ်တိုင်းကြရလဲဆိုတော့နာမည်နဲ့ပြောလို့မရဘူးတချင်းတစ်ပုဒ်ကိုလေးလေးနက်နက်အတန်ရောက်အောင်ဒီအနိမ့်ကြားဘူးထားတဲ့တချင်းနဲ့မှာပဲဆိုလို့အဲ့ဒီတချင်းကိုအဲ့ဒီပုံစံအတိုင်းမှန်အောင်ဆိုနိုင်အနိမ့်အားလားအားပေးတယ်သူရာနှုံးပြေပဲအဲ့လိုနည်းနည်းပါးပါးဟိုရော့နေတော့မကြိုက်ဘူးအဲ့ဒါလေးတွေပြုပြင်ပြီးတော့စူးစမ်းပြီးဆိုစေချင်တယ်ဟိုမလဲတမီးရလဲတန်ပုတ်တွေဇမပူဇာတေဆယ်ပုတ်တနေ့တည်းတမနဲ့ထဲဆိုတာမနေ့အဲ့နာကြီးလောက်ကစသွင်းတာတနာကြီးလောက်ကျတော့ပြီးသွားဆယ်ဖို့အဲ့တော့အနိမ့်တော့ပြုတ်နေတာပါရင်ပြန်ပြင်တာတွေပါပြင်လို့မရဘူးပြင်လို့မရဘူးတစ်ဖုတ်လုံးပြန်ဆိုရဆိုတာပဲအတန်းလည်းထွက်နေတာခါတော့ပြရတစ်ခါတလေပဲဆိုရတမီးရနောက်ပိုင်းကလေးတွေအတွက်အနိမ့်ပြောချင်တာတော့အဲ့လိုပါပဲမှန်မှန်ကန်ကန်ဒီဆိုကြပါကို့မူရင်းကိုမဖြစ်ပါနဲ့ရိုးရာကိုမဖြစ်ပါနဲ့ကိုခစ်ပေါ်ဆိုချင်တာတော့ခစ်ပေါ်ဆန်းနေပေါ့အဟောင်းတွေကိုပြန်ဆိုတဲ့အခါမှာအဟောင်းမူမပြတ်အောင်ဆိုဖို့အနိမ့်တောင်းပါမှာအားလုံးကလေးတွေပြည်သင်ချင်းလေးတွေအားလုံးကြားမှာချမ်းသာကြပါဦးအားလုံးပဲမင်္ဂလာပါအာနိမြဒီကနေပြီးတော့ကျက်တည်မင်္ဂလာပေါင်းတဲ့ပြည့်စုံတော်မူကြပါစေလို့အားလုံးကိုပေးတာများကိုစုတောင်းမေတ္တာပို့တာပါတယ်တိုင်းသူပြည်သားများတေးချစ်သူပြည်သားများအားလုံးတော့ကြီးငယ်ရွယ်လတ်ပုဂ္ဂိုလ်များအားလုံးကြားမှာချမ်းသာတက်ရှိကြပါစေဘေးအန္တရာယ်တွေကင်းဝေးကြပါစေအန္တရာယ်အတွေ့အကြုံကင်းဝေးကြပါစေလို့အာနိမြစုတောင်းမေတ္တာပို့တာပါတယ်အာနိမြကြီးကိုလည်းပြန်ပြီးတော့အသက်ရှိပါစေလို့မွေးနေ့ရနေ့ဒီ88နှစ်မွေးနေ့ရနေ့ပြီးတော့ထူထောင်ပေးပါလို့တောင်းပန်အပ်ပါတယ်အားလုံးနဲ့ကျေးဇူးပါ